ကျောင်းသားတွေလေးရကျော်လေးလေးရတော့တော့ပါဖက်ကောင်းပဲကောင်းနေနိုင်ပါမလဲကျိုးလေးဆိုကိုကတင်ပေးလိုက်တယ်ငါပြတစီမှမရှိဘူးနော်ကိုချွေးထဲစာနဲ့တင်ပေးလိုက်တယ်ကိုကိုကကွာအပြောင်းလဲတွေရှိတယ်လေအိမ်ပြောင်းရွှေ့ရတွေရှိတယ်အပြောင်းလဲတွေရှိတယ်ဒါပေမဲ့အဲ့လိုကြမှာတော့လည်းအခုခဏနားရမျိုးရှိရမယ်တက်တန်းတိုးပြီးတော့အခေါင်းဆောင်နေပြီးတော့တောက်လျှောက်လည်းပဲနေပြီးဒါပေမဲ့ကိုကဒီဘက်မှာ
lain sih macam ni pun, no, tapi lu sih macam ni lah so. Kau ni esen tu kan yang ni kira macam no, pe canggu canggu, pe tu siapa mengapa sih kau ni bertanggung? Aduh, dah sih macam ni aja, aduh, cuma orang keruga, orang kaya macam tu tahu ni no, mama tunggu no ni dia lu sesang kan lah ni, ni aja. เนี่ยเลยด่าขึ้นเนี่ยกูที่เอาเลยเช็ดเนี่ยเราใช้เลยด่าจริงเนี่ยทำไมไม่โมโลมันเอาดีเนี่ยทำไมไม่โมลีเนี่ยทำไมไม่ซาดีกูที่เอาเก่าเราเอาไปพิจารณากูที่เอาพอรู้เลยยัยทาราจ้าลาไปดูเลยตู้ตีเจนามิพยายามมาสุดดังนั้นนะครับน่าดูเอาไปพิจารณาคุณเอาไปนอนในนี้เราเปลี่ยนเลยไม่ได้ทำไมไม่เลยแต่ใส่หน้าไปมารู้สุดเลยหุบบ่ กูสักการ์เนี่ยเอาเงินจ่ายเตี้ยวสองเว้ยเฉยเลยปอนด์สักการ์เลยแล้วมีชั่วซาเลยขามาเดี๋ยวชั่วยาเลยแม่ซาแม่จะมีเฉยไม่เป็นไหนเนี่ยการอยู่ในย่าเฉยปอนด์ยังแก่ๆเลยการอยู่เฉยโอ้ไอ้เจ้าลูกเชี่ยแล้วแม่ไปยังตะการเลยยังว่าส่งยังลูกเตี้ยวสองจีเลยไปอาเปียเลยการอยู่เฉยเนี่ยเลยเตี้ยวสองจีป้ามาสุดเลยเจ้าใหญ่พี่เด็กเจ้าหัวมาลุ่นนี่เนี่ยเจ้าเนี่ยนางยาเราเอามาไปอารมณ์อะไรดีดูว่าเว้ยอ๋อฮะติดยาเล
တစ်ခုမရောက်ရင်တို့မှစူးစမ်းမှာအားလုံးရဲ့တာဝန်ဖြစ်နေတဲ့ခါကျတော့စူးစမ်းကြပါတယ်။ကိုတွေကကြတော့ရိုက်တယ်ဆိုတော့ခိပြီးတော့လုပ်ပါတယ်။ဒါပေမဲ့ဟိုတိတ်နာမည်ကြီးကားတွေအများများတဲ့လူတွေကြတော့ဟိုရိုက်ရတာကြတော့ရင်တော့ကိုစင်ရိုက်တဲ့လူမျိုးတွေအတွက်ကတော့အဆင်မပြေဘူး။ဆဲရိုက်တယ်ဆိုတော့ကဒီကားစကားတောင်းမဲ့ location တွေများမယ်အဲ့လိုမျိုး camera angle တွေများမယ်ဟိုရှောင်းရ subject တွေများမယ်ခါမျိုးကြရင်ဟိုအချိန်ကြိုင်းရိုက်ရတာဖြစ်တဲ့အတွက်ကြောင့်မို့တရုတ်ဆောင်ကြီးတွေနဲ့ကြတော့လေတို့မှတို့ရဲ့ဟိုရိုက်ရမယ့် plan တွေအများကြီးရှိရပေါ့အဲ့ plan တွေနဲ့ဟိုကိုယ်အကြာကြီးယူထားလို့မရတဲ့အခါမျိုးတွေရှိရပေါ့အဲ့အဲ့ဒါလေးကတော့ဟိုတည်တည်ချာချာဆက်ကိုအကြာကြီးရိုက်နိုင်မဲ့သူတွေအတွက်တော့တရုတ်ဆောင်အရင်များအလုပ်များတဲ့ plan တွေများတဲ့အဲတရုတ်ဆောင်တွေနဲ့တော့ကြာအားနာရတာမျိုးတွေဖြစ်ပေါ်လာပါတယ်ကိုရတဲ့အစားတွေကလေဒီလိုမျိုးလေး request လုပ်တဲ့ဟိုအကုန်လုံးပေါ့ request လုပ်တဲ့ကကိုနေတုန်းနဲ့ရိုက်ခုလာပဲလေအားစိုင်းလို့လည်းရိုက်တဲ့နေဟိုမိဘကတော့ဆက်ရှိတဲ့အကုန်လုံးကျွန်တော်တို့နဲ့ရိုက်တဲ့အခါကျရင်တော့သူတို့ပေးတဲ့ရက်မှာကိုကကိုဘက်ကပိုင်နိုင်အောင်စကားတွေကို schedule တွေကိုဆွဲပြီးတော့သူ plan လေးနဲ့သူတိတ်တိတ်ချာလေးရိုက်ရတာမျိုးတွေတော့လောက်ရတာပေါ့နော်ဟိုဟိုသူ limit ပေါ့အဲ့ limit ထဲကိုဝင်အောင်လို့ဒီ data ကနေပြောတာဒါပြင်တာဒါပြင်တာရက်ကိုတော့ plan ဆွဲပြီးတိတ်တိတ်ချာရိုက်ရတာမျိုးလေးတော့ရှိပါတယ်သူလည်းချိန်ပေးနိုင်တယ်ကိုလည်းဆင်ရိုက်ချင်တယ်ဆိုရင်တော့အဆင်ပြေတယ်ကိုကလည်းကို့ចောင်းသားတွေကိုနာမည်ကြီးဟိုနာမည်ကြီးအောင်မပေါ့နော်တရုတ်ဆောင်ဝါသနာပါတယ်လို့ကိုရီးယားဒီလမ်းကြောင်းသွားရင်တော့ဘန်နိုင်ရဒီလမ်းကြောင်းမှာပဲရှိရတဲ့ကြောင်းမျိုးလို့ချစ်တဲ့အမျိုးလေးရှိရတယ်တော့သူတို့ဖြစ်ချင်တဲ့လမ်းကြောင်းလေးတွေအပ္ပါစီလို့တော့အများနဲ့ဆိုတော့နေပါအဲကြောင်းခုနေတော့စိတ်ဆိုးနေတယ်ပေါ့နော်စိတ်ဆိုးနေတယ်ဆိုတာလည်းဘယ်သူပဲဝါကြောင်းရလို့တော့မပြောလို့ပါဘူးဒါပေမဲ့ဒီခါကျရင်စေတနာကိုနားမလည်တဲ့အခါမျိုးတွေကအញ្ញဝတ်နေရတယ်ပေါ့နော်အញ្ញဝတ်နေတယ်ဆိုတာဘလောက်ကြည့်စ조사ဆိုတိတိနဲ့နားမလည်တတ်တာမျိုးတွေကြုံရတဲ့အခါကျရင်ခံစားသူရင်းနဲ့မှအញ្ញဆက်ပေါ့ဒါပေမဲ့ကိုယ့်တစ်ပည့်သားချင်းတွေမျက်နှာတော်မှာကိုယ့်တစ်ပည့်သားချင်းတွေအစ်မပြေမအောင်ဆိုရင်လည်းတော့ကြောင့်ဆရာသမားမိခင်တယောက်အနေနဲ့တော့အရာရာမသိရတာကြီးပေါ့ခါခါကြာမျိုးသိရလို့ရပတ်တည်တဲ့အောက်နေအရန်အောက်နေဒီညာကအရန်အောက်နေခါကြာတွေးလေတိုးတယ်အဲ့လိုမျိုးတွေးတော့မရှိဘူးယောဂတော့မရှိဘူးကြီးပေါင်းရှိတယ်ပေါ့ကြီးပေါင်းနေရောင်ရတာမျိုးတွေရှိတယ်ပေါ့ကွာမဲ့ကိုယ်ကလေးတွေနင့်နာစီမဲ့အလုပ်မျိုးတွေတော့တက်နိုင်တည်းများဆရာသမားမိဘတယောက်အနေနဲ့တော့ဘယ်ဆရာမလည်းမပြောချင်ဘူးဘယ်ဆရာမလည်းမဖြစ်ချင်ဘူးပေါ့နော်အဲကြောင့်မို့ဘိတ်တချစ်ခင်တာဝယ်မြင်စေချင်လို့ချို့ရရဆုံးမတဲ့အခါတမိုးထားစေချင်လို့ဆုံးမတဲ့အခါနာရကန်နဲ့တပည့်တွေရှိလို့မနာကန်ဘူးဒါတွေကတော့မကက်ဆက်ခွေဆန်လေးပေါ့ဒါတွေကတော့တိတ်ဟိုကမြတ်တော်ပေါ့တမိုးမထားတဲ့သူတွေကိုလည်းတွေ့ရတဲ့အခါရှင်ထဲမှာနာကျင်မှုတွေဖြစ်စေရတယ်သူကငဲတယ်ပေါ့နော်ငဲတဲ့အခါကျရင်ကိုကအရှိရနေပြီးတော့မိပလူနေရမျိုးတွေကြာဂိုင်လိုင်းပေးရတာမျိုးတွေရှိတယ်အဓိကတော့ကောင်းစေချင်တဲ့ဆန္ဒတစ်ခုပဲရှိတယ်ကောင်းအောင်လည်းအများရန်ပြောတယ်ဒါပေမဲ့လူဆိုတာမျိုးကိုယ်သားသမီးတောင်မှအရင်တောင်မှမိပကပြောရင်တောင်မှခါကြိုက်နားမလည်နိုင်တာမျိုးတွေရှိတဲ့အတွက်ကြောင့်ကိုကခုနဲ့တည်းဒါပေမဲ့စေတနာကိုနားမလည်ရခြင်းဆိုတော့
ခံစားချက်တွေတော့ခံစားရတော့အောင်မြင်ပါစေလို့ပဲဆုတောင်းတယ်ဘာဖြစ်လို့အောင်မြင်စေချင်တာကိုဘယ်သူမှကိုရှစ်တဲ့တပည့်တွေကိုဘယ်သူမှဘယ်စရာမှဆွဲချလိထုံးစံမရှိဘူးပေါ့ဒါကြောင့်မို့အရာရာကိုအမြဲတမ်းပဲပြုံးနိုင်အောင်ကြိုးစားအခါကျ50တနာတွေကိုအဲ့လိုမျိုးထင်ရက်လေချင်းဆိုရယ်ခံစားချက်ကပဲရမှာတော့ဟိုတပည့်မွေးတဲ့ဆရာတိုင်းခံစားဖို့မှာပေါ့ဒါပေမဲ့ကိုဆရာပြတာအောင်နေပါတယ်ဒီခါလေးရင်ပတ်တည်းအရင်ပေါ့အရင်ခံစားရတယ်ပေါ့အခုတော့ခံစားချက်တွေဘာမှမရှိတော့ဘူးဟာငါကြီးငါလက်ပြလုံအောင်ကြီးရယ်ငါလက်ပြလုံရယ်ကိုဒါကိုတေချာတယ်ကိုစိတ်ကိုဖြူစင်တယ်ငါချစ်တဲ့စိတ်ကြောင့်ငါအရာရာပြောနေရချင်းဖြစ်တယ်လို့လက်ပြလုံလိုက်တဲ့အခါစန္နာတွေကခင်မဆိုင်တော့နားလည်မှုလွယ်တဲ့အကြောင်းအရာတွေရှိရယ်ဂျေဆုကဲနဲ့လို့ပြောတော့ဆိုတော့တို့မှာအချင်းတစ်ခုရှိတယ်အကူညီပြီးလို့ရှိရင်ဘယ်ရောက်မှမျှော်လင့်တတ်တော့ပါပဲ။ဘာဖြစ်လို့လဲခန်းစားခဲ့ရတာအများကြီးပဲ။အရင်တော့ဆိုအရင်အကူညီတတ်တယ်။ဟိုသူများတောင်းသူများခက်ခဲတွေ့အကူညီပေးပြီးကွာမျှော်လင့်တတ်တယ်။အဲငါ့အိုတော့ဗာပြန်လုပ်ပေးဆိုတော့မျှော်လင့်ချက်တွေထားတတ်တယ်။အဲ့လိုမျိုးထားတဲ့အချိန်ခါမှာမရလာခဲ့လို့ရှိရင်အရင်ခန်းစားရတယ်။အရင်ခန်းစားတော့မျိုးသားပြောတယ်မင်းသူများတောင်းတဲ့တောင်းမှာအကူညီတစ်ခုကိုပေးပါ။မင်းကတော့ပေးလိုက်တယ်ဒါပေမဲ့ဟိုသူမတောင်းတဲ့ခါကျရင်သူတမိုးထားတာကမသိရပါမင်းခန်းစားရလိမ့်မယ်ဆိုတော့နောက်ပိုင်းမှာဟိုအကူညီတောင်းတဲ့အကူညီတောင်းတဲ့မှာပဲကိုအတက်တရောကိုညီတို့တော့ညာလဲစတခါကျရင်စက်ကလည်းမနေနိုင်ပါဘူးအဲ့တော့ကိုကပေးပြီးဘာမှမမျှော်လင့်ဘူးတို့တော့ကျေးဇူးကန်းတာမကန်းတာတွေကယူမဆိုင်ဘူးဒါပေမဲ့စေတနာကိုအစော်ကားခံရရင်တော့အရန်ခံစားရတယ်ကိုခံစားရရင်လည်းပြင်းပြင်းဖြေဖြောက်ဖြစ်တယ်အဲ့တော့ငါမှန်လေငါစိတ်ထဲမှာအမှန်ကန်သောတစ္ဆာတကားရှိရဲ့အဲ့ဒါကြောင့်မို့ငါခံစားရလို့ရှိရင်ဒီကလေးတွေမှာထိကန့်ညံ့တာသွားမဲ့စိတ်မျိုးတွေဖြစ်ပါဘူးပြတ်တောက်တယ်ဒါမိဘဆိုလဲလို့တာသမီးကိုရရင်ချရိုက်လိုက်တယ်လေဘယ်တော့မှဟိုနာကျင်တာမျက်ရည်ကျနေမှာဖြစ်ရအောင်လေအဲ့တော့ကိုတာသမီးကိုယူဆထားရတယ်အဲ့လိုပဲနာကျင်စရာတွေကြုံလာခဲ့ရင်ဖြစ်ပြောက်ဖြစ်တယ်ဘာဖြစ်လို့ဆိုတော့ကိုကမှန်ကန်တဲ့စိတ်ထားတဲ့အတွက်ကြောင့်မို့ခလေးတွေတခုခုထိကန့်မှာညံ့တာမှာကြောက်တယ်မိခင်ပြရဲ့စိတ်မျိုးဆရာသမားရဲ့စိတ်မျိုးနဲ့အကျဉ်းသားတွေဖြောက်ပြစ်တယ်ငိုရင်ငိုလိုက်တယ် all in off လိုက်တယ်ပေါ့ဆုလိုက်တယ်စိတ်ထဲမှာအရင်နာကျင်တာဖြောက်ပြစ်တယ်ပေါ့နော်ဒါကတော့သူတို့ထိကိုင်းနေတာမဆိုးလို့ပါကျွန်မလည်းအဲ့ဒီသူတို့ဘယ်သူပဲဝါဘာကြောင့်ထိကိုင်းနေတာလဲဆိုတော့စကားကိုပြောမှမဟုတ်ဘူးသူတို့တွေကိုမှန်ကန်တဲ့အတ္တိတရားတွေဝင်လာလိမ့်မယ်ကျွန်မရဲ့ပြစ်တာစေတနာတွေကိုနားလည်လာလိမ့်မယ်ကျွန်မဘာကြောင့်ပြောနေရလဲဘာကြောင့်ဒီလိုစကားမျိုးတွေတွန်းတိုက်လုပ်နေရလဲဆိုတဲ့စကားတွေကိုနားလည်လာလိမ့်မယ်လို့ယူဆရတဲ့ကြောင့်မို့လို့ကျမကဘသူထိခိုက်နေတာကိုပြောမှမဟုတ်ဘူးဒါပေမဲ့ကျမရှင်နေအရန်လာရတယ်အစတည်းကတွေးထားပြီးသားဖြစ်တဲ့အတွက်ကြောင့်ကောင်းတဲ့လူတွေလည်းအများကြီးရှိတယ်ကောင်းတဲ့လူတွေအများကြီးပဲအခုချိန်လည်းတွဲနေတဲ့လူတွေဘေးနားမှာပကန်းဆန္ဒဆေးပေးရဲ့ကလေးတွေရှိနေတယ်လို့အာဘုံမရောအရုပ်တဲ့အသုံးဝင်တော့ပါဘူးဆိုပြီးတော့ necklace လုပ်ပြလိုက်တဲ့သူတွေလည်းအများကြီးကြုံရတယ်အဲ့ဒါဘာဖြစ်လို့လဲစားတာကျေးဇူးကံလာတယ်မဟုတ်ဘူးနားလည်မှုတွေလွဲအခါတကယ်စေတနာမေတ္တာထားတဲ့လူတွေနဲ့နာကျင်ရတာပါဘယ်တော့အယောင်ချင်းနေကြမဲ့အာ Facebook မှာတွေ့ရပေါ့ခုလိုတတင်းကြွရကိုယ်လည်းကတော့ခံလက်ဟိုလက်ဥပဲချိတဲ့တိုင်းတော့ကျင်းတတ်တဲ့လူသားမျိုးဟိုးဆိုဂျပန်ရောက်နေခေတ်တွေနဲ့နိုင်ငံခြားရောက်နေတဲ့ကလေးတော့မစင်သားနဲ့လန်ကတော့ကြချို့ချို့တွေအရောတခြားခုမှတွေ့တဲ့လူမျိုးဖင်မှုတော့ထောင်ပြီးတော့အာဆရာကြီးပါဆိုတော့ငါးခါရပေါ့အရင်ကစိတ်မကောင်းဖြစ်ရတယ်ပေါ့ဒါပေမဲ့ဘာမှမထားပါဘူးပြုံးပြုံးလေးနေတာဝင်အများကြိုးစားထားတယ်မစင်သားကိုရောင်လေးဒီလိုမှအရန်နေကိုပျော်နေရလေအဲ့လိုမျိုးပေါ့ဟိုဒါပဲကလေးတွေကိုလေယူတော့မပေးနိုင်ဘူးဟိုလောက်ကပေါ့ဟိုလောက်ထိကိုကပေးနိုင်တဲ့ချင်းတော့ပေးတယ်မဘိုးတွေလည်းပေးအဲ့လိုဟဲ့တို့ကိုက်ရလားပေါ့အဲ့လိုမျိုးအများကြီးပဲပေးတယ်ဒါပေမဲ့အဲ့လိုမက်ဆန်ဂျာလေးကတော့ကတော့ပဲနဲ့မေ့နေတဲ့လူမျိုးတွေလည်းအများကြီးကြောင့်ဒါတော့ចောင်းသားတွေများတော့တပည့်လေးတယောက်ဆိုရင်ဟာမုတ်ကအစဝဲလားသူကဟာဖះဆင်မှာလာဆူတောင်းပေးတဲ့တပည့်မျိုးတွေရှိတယ်ဆုံးမြတ်လို့ဆိုရင်အဲ့ကပုံမစားတဲ့ပကံဆိုပြီးတော့ပကံအစတွေ့အိမ်မှာသူတကယ်ဟိုနေစတိုင်နဲ့နေပေမဲ့အိမ်မှာပကံစေးပေးတဲ့တပည့်မျိုးတွေလည်းရှိပါတယ်မသိတာဖြစ်မှာပါကျွန်မဘာမှမပြောဘူးလေပြောရင်သူတို့လည်းအဲ့ချင်ကခက်ခဲနေကြတယ်လေအကုန်လုံးကဒီကိုဗစ်ကြောင့်ပါအကုန်ခက်ခဲနေတဲ့အချိန်မှာကျွန်မကပြောလိုက်လို့ရှိရင်စေတနာမပါဘဲနဲ့ငါဥမာကတော့ပြောနေပြီးသွားခရော့တာမျိုးတွေမဖြစ်စေချင်ကိုကြောင့်လည်းငွေတွေဝင်ဖို့မဖြစ်စေချင်အဲ့တော့ဘသူကမှပြောသူတို့လာလဲရင်တော့ကိုကခမင်းနေဟင်းနေမရှိတဲ့ကြားချက်ကျွေးတဲ့ဟန်ဆောင်လာတာဘာမှမဖြစ်တဲ့အဲ့လိုမျိုးကြီးကြောင့်ဒါပေမဲ့အခုကအလုံးပြီးသွားပြီလို့ဒီစကားတွေပြောတာလေအဲ့သူတို့တွေဟိုမတိကြတာမဟုတ်ဘူးကျမကိုယ်လည်းမပြောခဲ့တာပါကျမကဘရောမှဟိုကမဖြစ်ပါဘူးကလေးတွေနင့်နာသွားမှဆိုလို့ကျမအေးစစ်စစ်ပဲနေအောင်ကျမစိတ်ထဲမှာဝမ်းနေနာချင်တယ်သူကျမတခုပဲစဉ်းစားလိုက်တယ်ငါတိတဲ့အောင်မြင်အောင်လုပ်ရအောင်မယ်လို့ပဲစဉ်းစားလိုက်တယ်အဲ့သမီးတွေကတော့ပြောတယ်အမေတဲ့အမေချစ်နေတော့မဲလားတဲ့ခုတွေချီရကလေးတွေကိုဟဲ့ငါသားသမီးတို့တော့ဟုတ်အမေခဏလောက်စိတ်ထဲထုတ်လိုက်ပါလားအမေတက်တာသွားလိုက်မယ်တဲ့အဲ့လိုပြောတော့ကျွန်မရဲ့ကြားတဲ့အချိန်တွေလည်းအများကြီးရှိအောင်တက်ဆက်ခွေဇလန်းလေးလည်းမကြောက်ရင်ထုတ်လင်းပါတော့မယ်ကျွန်မအဲ့ဒါလည်းမနေ့9နိုင်လောက်ထိလုံးရတယ်ပေါ့နော်ပေါ်လစ်ရှင်ပြန်လုပ်နေတယ်အဲ့ထုတ်လင်းတဲ့ခါလေးအားပေးပါအောင်ဘုတ်တက်ဇလန်းတွဲရည်လည်း
cuma jaya guru bawa macam parade, tapi lo cuma sekarang ati pun usang sekarang ati guru jaya guru pun seni babi, itu pun kita jual cuma lo, eh, mungkin dia cuma lo, cuma lo yang punya lo, apa bawa, cuma.